ကျွန်တော်တော့အိမ်မက်တစ်ခုလိုပဲထင်ခဲ့တာဒါပေမဲ့မဟုတ်ခဲ့ဘူးကျွန်တော်ညင်းညူတဲ့လေးကိုစာပြီးကြားလာတယ်ဒါပေမဲ့လေစိတ်ထင်အောင်ဒီမှာဖြစ်နေလို့ထင်ခဲ့တာ။အဲ့ဒီနေ့ကစပြီးကျွန်တော်နောက်တစ်ခုခုလိုက်လာတော့ခံစားအခြေအနေတွေကစပြီးတင်းမာလာအဲ့ဒီကတော့ကျွန်တော်အိတ်ခံနေပေါ့ဒါပေမဲ့ကျွန်တော်တကားခောက်တန်ကိုကြားတော့ဘာလို့လဲလို့ကျွန်တော်သွားကြည့်တယ်တကားကိုစတိုက်ခောက်နေခဲ့တယ်သူစံစံဘယ်သူမှရှိမနေခဲ့ဘူးဒါပေမဲ့ဒီတခါတော့တကားခောက်တန်ပို့ပြီးတော့ပြင်းလာတယ်ဘာကြီးကြောင့်ပဲတော့မသိဘူးမီးကတော့ကောက်ပြတ်သွားတယ်ကျွန်တော်ကတော့ကံကောင်းတာပေါ့မီးချောင်းလေးတစ်ခုကိုကျွန်တော်တက်တာထဲမှာတွေ့ခဲ့တယ်ပေါ့နော်သူနောက်တစ်ခေါက်ထပ်ပေါ်လာတယ်ဒီတခါတော့ကျွန်တော်သူ့ကိုကျွန်တော်အိမ်ရှိမှာတွေ့ရတယ်ကျွန်တော်လုံးကြောင်တကားတွေကိုလောချလိုက်တယ်ဒါပေမဲ့ तू ကပရိဘောမှန်နေခွဲပြီးဝင်လာခဲ့တယ်ကျွန်တော်လည်းခုချိန်ရောက်မှရဲကိုဖုံးဆက်ဖို့ကြိုးစားပေမဲ့အကုန်လုံးကနောက်ကျသွားခဲ့တယ်